commission ရောအရက်ဖက်လူ့ဖွဲ့စည်းရောကျွန်တော်တို့နိုင်ငံရေးပါတီရောဒီအသိပညာပေးလုပ်ငန်းတွေလှုံ့ဆော်မှုတွေဒီထက်ပိုပြီးတော့မှကျွန်တော်တို့မြင့်တင်နိုင်မယ်ဆိုလို့ရှိရင်ကျွန်တော်ပြောဟိုပါဘုမက်ဆန္ဒရှင်တွေပိုပြီးပါဝင်နိုင်မယ်လို့ကျွန်တော်ကအဲ့လိုပဲကျွန်တော်ပြောချင်တယ်။လာမယ့်ရွေးကောက်ပွဲအတွက်အတားအဆီးတစ်ခုဖြစ်နေနိုင်တဲ့မဲဆင်းမှားယွင်းမှုတွေကိုလက်ရှိချိန်ထိရွေးကောက်ပွဲကော်မရှင်ကတာဝန်ယူနိုင်သေးပါဘူး။သူတို့လေ့လာဆောင်ကြည့်ခဲ့တဲ့ဒေတာတွေရဲ့47ရာခိုင်နှုန်းမှာမဲပေးမှုပညာပေးရေးပစ္စည်းတွေမတွေ့ရသလို64ရာခိုင်နှုန်းကတော့ပညာပေးမှုတွေကိုမတွေ့ခဲ့ရပါဘူး။နိုင်ငံရေးပါတီတွေရဲ့လှုံ့ဆော်မှုတွေအားနည်းသလိုပြည်သူတွေမဲဆင်းစစ်ရမယ်မဲုံတွေကအစပိတ်နေတာမျိုးတွေလည်းရှိနေပါတယ်။ဒီမဲဆန္ဒရှင်သိပညာပေးလုပ်ငန်းတွေလှုံ့ဆော်မှုတွေကလည်းနည်းတယ်ဆိုတော့ကျွန်တော်တွေ့ရတယ်။အခုကကျတော့ရက်ဖက်လူ့ဖွဲ့စည်းရင်းနဲ့နိုင်ငံရေးပါတီတွေပါဝင်မှုကလည်းကျွန်တော်တို့လိုနေတယ်ဆိုတော့တွေ့ရတယ်။မဲယုံကိုတတ်မှတ်ထားတဲ့အချိန်စရာတိုင်းဖွင့်သလားလို့ပြောတဲ့အခါမှာတချို့ကမဖွင့်ဘူး။မဖွင့်တဲ့အရေးတွေကကြေးလက်မှာပုံများတယ်လောက်ပါပဲ။ဒီစီရင်ခံစာအတွက်စက်တင်ဘာလ14ရက်နေ့ကနေစပြီးမဲဆန္ဒရှင်စင်ကြီးညာတဲ့868နေရာကိုနှစ်ပတ်ကြာလေ့လာခဲ့တာဖြစ်ပါတယ်။စောင့်ကြည့်ခဲ့တဲ့နေရာတွေရဲ့90ရာခိုင်နှုန်းမှာနိုင်ငံရေးပါတီတွေမတွေ့ရသလို82ရာခိုင်နှုန်းလောက်မှာအရက်ဖက်အဖွဲ့အစည်းတွေပါဝင်ခြင်းမရှိကြဘူးလို့စီရင်ခံစာမှာဖော်ပြထားပါတယ်။နိုင်ငံရေးအရရေးကြီးရဲ့ခေါင်းဆောင်တွေပြိပခဖြစ်ပွားနိုင်တဲ့နေရာတွေကိုအဓိကထားလေ့လာခဲ့ကြတာဖြစ်ပါတယ်။လူကြီးအကျိုးအစားအရပေါ့နော်မဲဆန္ဒရှင်အကျိုးအစားအရပေါ့နိုင်ငံရေးအရအရေးကြီးတဲ့နိုင်ငံရေးခေါင်းဆောင်တွေရှင်ပြိုင်နာရောနိုင်ငံရေးအရပြိပခဖြစ်နေတဲ့ဧရိယာတွေမှာရှိတဲ့အနေအထားတွေရောစုံအောင်တည်အောင်ဆိုပြီးတော့တနိုင်ငံလုံးမှာမြို့နယ်130ကိုရွေးထုတ်ပြီးတော့အဲဒီမှာဖြစ်တဲ့အဖြစ်အပျက်တွေပေါ့နော်လက်တွေ့လှုပ်ဆောင်တဲ့အခါမှာဖြစ်ပေါ်တဲ့အဖြစ်အပျက်တွေအဆင်ပြေမှုအဆင်မပြေမှုအားနည်းချက်အားသာချက်တွေကိုကျွန်တော်တို့တွေ့ရှိချက်နဲ့ကျွန်တော်တို့တနိုင်ငံလုံးရဲ့ပုံရိပ်ကိုဖန်တာပါ